အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာရွှေဦးတောင်ရဲ့ဆန္ဒဒေဝီအပိုင်းခြားကိုတက်ဆက်ပေးလိုက်ပါရရှင်။ကျွန်တော်တို့ကိုဝါကိုပြန်ရောက်လာကြတဲ့အခါလူရိုင်းပြင်ကကျွန်တော်တို့မရှိခိုက်မှာရဲခါတွေပို့ထားခဲ့ရုံမကတည့်ရွက်တဲလေးတဲကိုလည်းတောင်ကမ်းမရဲမှာကလျက်ဆောက်ပေးထားတာကိုတွေ့ရလေတယ်။ကူမာခိတတဲခိုရန်အတွက်အလွန်နွေးတော်လဲ။ကြာရှည်စွာနေထိုင်ဖို့မကောင်းရကကျွန်တော်တို့လည်းတဲတဲကိုဝမ်းမြောက်ဝမ်းသာရွှေ့ပြောင်းနေထိုင်ကြလေတယ်။အစားအစာစားတော့ကြရမှာကျွန်တော်တို့ကအာယုဝရဏရရဲ့တကိုးတက်တိမကုံသေးတာနဲ့ရင်ပြည့်တကယ်သူရှိနေလို့အစာမွေမဲရှိနေလေတယ်။တို့ရရဲထို့အတွက်ကြောင့်ခွန်အားစိုးရိမ်ခြင်းမရှိတဲ့အပြင်ရခင်ကထပ်ပင်တောင်တင်းသမားလေးရဲ့ရှိကြတာကိုတွေ့ရတာကြောင့်ထိုရေပန်းရဲ့တကူအာနိသင်ကြီးခြင်းကိုရိပ်မိကြလေတယ်။အဲဒီနောက်တရေတမောအိပ်ပြီးအိယာကနိုးလက်တော့ဆန္ဒဒေဝီယာအဝေစားတစ်မျိုးလဲလေလေကျွန်တော်တို့ထံပေါက်လာရာသူ့ရဲ့ဝေစားများမှာလဲတိုင်းလဲတိုင်းအလွန်လှပစမ်းချေလာတော့လေမြည်သည်နေရာကရလို့ထိုများလောက်အချိန်ကာလကြာရှည်အောင်မြည်သူနီးနဲ့တိမ့်စီထားသည့်ကိုကျွန်တော်တို့မသိရပဲကျွန်တော်တို့ကဆန္ဒဒေဝီရဲ့ရုပ်အစင်းနဲ့သူ့ရဲ့အဝတ်အစားတွေလက်ရောတဲ့အပြင်ချီမွန်တော်အဖျင်ငင်းမောကစိုက်ကြည့်တဲ့အခါဆန္ဒဒေဝီမှာယောက်ျားတို့ရဲ့ချီမွန်ခြင်းကိုနှစ်သက်သက်တဲ့မိန်းမတို့ရဲ့ထုံးစံအတိုင်းအလွန်ကျဉ်နူးနှစ်သိမ့်တဲ့အမူအရာနဲ့ဝေရွေးထိုင်လေတယ်။ထိုင်မိတာနဲ့တပြိုင်တည်းဆန္ဒဒေဝီဟာကျွန်တော်တို့တိုင်းပြည်ကမြမမိန်းမများဝတ်စားစရင်ပေါ်ကြောင်းကိုမင်းမြန်းလေရာကျွန်တော်ကကွယ်လွန်သူစနစ်မအုံးချီရဲ့ဓပ်ပုံကိုတတိယရာနဲ့ရွက်ဖြင့်တစ်တာကလေးတွေကထုတ်ရပြလေတယ်။တေချာစွာခြေဆုံးကောင်းဆုံးကြည့်ပြီးတဲ့နောက်တိတ်ချစ်စရာကောင်းတဲ့မိမပဲဆွေလဲဆွေးလောက်ပါပြီတဲ့နော်ဆွေးရင်မဆွေးဘူးဆိုတာဘယ်နည်းနဲ့သိနိုင်တယ်လဲဆန္နာဒေဝီယာပြုံးလျက်တပြင်းလူရဲ့စိတ်ကိုမသိရရှိမဲရှစ်စိတ်ကိုတော့ကျမကပရိုဗိုက်ထဲလှန့်ကြည့်ထားသလိုအကုန်သိတယ်သူတဘောထက်ပါကြောင့်ကျွန်တော်ပို့ပြီးသိရတာလဲဓာတ်မှာအဖို့နဲ့မှရှိတယ်လို့တရဝါများမှာလဲသူအတွင်းနဲ့သူအဖိုမဆိုတာမျိုးလိုတယ်အဲ့ဒီနောက်ဖနက်ကလေးကိုမြောက်ပြလျက်ဒီဖနက်မှာနှစ်ဖက်ပြေမှာတရံဖြစ်တယ်မဟုတ်လားအဲ့ဒီလိုပေါ့ဓာတ်ထက်ကြည်စမ်းမအောင်ဒီမှာသူ့မှာလဲမျက်ခုံးတစ်ဖက်ကြားမှာမှိတ်ကလေးဟုတ်လားဟုတ်တယ်အဲ့ဒါကြောင့်ဒီအချက်မှာသိတူတယ်လို့ကျွန်တော်စဉ်းစားမိဘူးတယ်ညလုံးချင်းရောကြည်ပုံရဲ့ညနေထားပုံရဲ့သိတူတာပဲနို့ပဲမဲမအောင်ကြီးရဲ့မျက်လုံးကဆန္ဒဒေဝီရဲ့မျက်လုံးလောက်မကြီးတတ်ဘူးထို့အခါဆန္ဒဒေဝီဟာမတည့်ရပြလျက်အယံမောင်းခြင်းဟောဟိုကနင်းနေကလေးနေမယ်စကားပြောရင်ပြုံးပြီးပြောတတ်တယ်မဟုတ်လားဟုတ်ပါရဲ့ဘယ်ဘက်ခြေသလုံးကလေးနင်းနေလောက်မသိမ်းဘူးလားထို့အခါကျွန်တော်ကယုတ်တရက်သတိရလာလို့ဩဟုတ်တယ်မစိုးစလောက်လေးသိမ်းတယ်ငငယ်တုန်းကလက်တွန်းလှဲ့ချင်းမိလို့မဟုတ်လားထိုအခါကျွန်တော်ကအလွန်အံ့ဩစွာနဲ့ပြောပြန်ကြတယ်ဒေါက်တာဘယ်နဲ့လုပ်ပြီးသိနိုင်တယ်လဲမစိုးနိုင်ဘူးလေစိတ်ထဲမှာထင်မြင်လာလို့မေးစမ်းကြည့်ရတာပဲကျွန်တော်ကရုပ်တရက်အကြံတစ်ခုရတာနဲ့ဒေါက်တာနေစမ်းပါဦးဇန်နာဒေဝီနှစ်ပေါင်း၆ခုရီလုံးလုံးမှန်ကောင်းထဲမှာအိတ်နေတော့ဝိညာဉ်ကရောဒီလိုပဲအိတ်နေရောလားခမဲတော်များပြောပြန်ကြဘူးတာတော့ဝိညာဉ်ကတော့ဒီတော့တွင်မှာဟိုဘွားဒီဘွားလျှောက်ပြီးဝင်စားနိုင်နေတဲ့တခုကျွန်တော်မေးမယ်နော်မေးပါဟိုတုန်းကဆန္ဒဒေဝီမှာချစ်ကြိုက်ဖူးပါသလားထိုအခါဆန္ဒဒေဝီကရီမောလျက်ဒီလက်ထက်ကလူတွေဟာတဲ့ရိုင်းမာလားမေးမဖြူတယောက်ကိုဒီလိုမေးခွန်းမျိုးတော်မေးဝင်နေအခွင့်ပေးလို့သာမေးရခြင်းဖြစ်ပါတယ်ချစ်ကြိုက်ဖူးတယ်လို့တရေရေတော့ထင်မိမြင်မိတာပဲဟိုလိုလူဟာဘသူနဲ့တူပါသလဲကိုတင်လိုက်လို့မျက်လုံးနှလုံးနေရွက်နှစ်ဖက်နဲ့ပဲထင်ပါရဲ့အဲ့ဒီလိုရှော့ချလိုက်တော့လဲရုပ်ရှင်ကအချင်းရာကိုထောက်ခြင်းအပြင်တစိမ့်တသေးသားမှတ်မိတယ်လို့ကျွန်ုပ်ကတွေးမိတယ်အထက်ပါစကားတွေကိုပြောဆိုနေကြစဉ်ကိုဖူးညိုနဲ့ကိုသားမြတ်တို့မှတရားကိုတရားမျက်ရည်ပြပြီးထားသွားလေရာသူတို့ပြန်လာကြတဲ့အခါကျွန်တော်နဲ့ဆန္ဒဒေဝီတို့မှာရှေးခေတ်ကလူတွေအကြောင်းနဲ့ယခုခေတ်မြမပြည်အားလူတွေအကြောင်းကိုတလဲစီပြောပြလျက်ရှိနေတယ်။နောက်တစ်နေ့မှာကျွန်တော်တို့ဟာလူရိုင်းတွေရှိရဘက်ကိုလှေကလေးနဲ့တွားရောက်လည်ပတ်ကြရာလူရိုင်းဘရင်ကကျွန်တော်တို့ကိုလောကုတ်ဘုတ်ပြုံကဧကန်ပြုစုလေတယ်။ဘရင်နဲ့တကွာလူရိုင်းတွေဟာထုံညကအဖြစ်ပြက်ကိုပ
ပုံနာရီထံကကြားသိရလို့သူတို့ကိုကိုရဲမဟာဒေဝနာမည်ကြီးကိုယ်တိုင်လူပြေကိုစဉ်သက်ပြီးထိုကျောမှာနေထိုင်လျက်ရှိတယ်လို့ယူဆကြတာလကောင်းတို့မဖမ်းစားအောင်ကျွန်တော်တို့ဟာထောက်ခံတင်ရှောက်ပေးစီလို့ဒီဖြစ်တာကြောင့်ကျွန်တော်တို့ကသူခရူဆိုင်ပြီးပြစုကြလေတယ်ကျွန်တော်တို့ဟာလေရင်ပြန်ရဲ့ချင်းတွေကိုကြည့်လို့ဒီဖြစ်လို့လူရိုင်းပြင်းတဲ့ကွာတွားရောက်ကြည့်ရှုကြရာတင်းရွက်မြားနဲ့ကောင်းမ
chi lai do sa kaung so anu ra o twi ya le de naw so ma ko ta myat ka kai si ya ro thwa pye bo ban ne tbo ya da le a ri lo yauti ya me lai do chano bin lien pye chin da lo lo phit ni do de to ya re a long so chong ywe sin chin lai de ya ka maha dewa tbo ma tu ga le mi di ni ne ma pye ywe ma lo nai lo yong ji da da cha a ti san rwe go a sa song tai a song san lo de da da cha စန္နာဒေဝီကိုမရေတရေနဲ့ကြိုက်စပြုနေတာအတကြောင်ရုပ်စွာဆုံးအဖြစ်အနေငယ်ချိန်ရွှေဆိုင်ရန်ကျွန်တော်ရဲ့အကြံပေးချက်ကိုအားလုံးသဘောတူဆုံးဖြတ်ကြလေတယ်ကျွန်တော်တို့ဟာလင်းပြန်ထားရကနေပြန်လာပြီးကိုသားမြတ်မိရှုထားတဲ့နတ်ဆင်ကိုရောက်ကြတဲ့အခါမျက်နှာကိုတရေပုံးထားတဲ့လူငယ်တယောက်ကခြုံတစ်ခုနောက်ကနေရုတ်တရက်ထွက်ပေါ်လာပြီးလက်မကင်ထားတဲ့ဒုံကြီးတစ်ချောင်းနဲ့ကိုသားမြတ်ကိုပစ်ပေါက်လိုက်တော့ကိုသားမြတ်ကိုမထိမှန်ပဲကျွန်တော်ရဲ့နှစ်ဖူးကိုထိမှန်လို့နေရမှာတယ်မူးမဲ့လဲကြသွားလေတော့တယ်ထိုအချိန်ကစပြီးကျွန်တော်မှာနိုးတော့တည်မရှိပဲအိမ်မက်တစ်ခုပြီးတစ်ခုဆက်ခါဆက်ခါအဆုံးမရှိအောင်မြင်မှန်းနေတော့တယ်အိမ်မက်ထဲမှာမအုံးကြည်ရောဆန္နာဒေဝီရောနှစ်ယောက်စလုံးတစ်ပြိုင်တည်းရောမပြတ်အောင်ပေါ်လာကြတော့တယ်သူတို့နှစ်ဦးမှာပထမမှာတယောက်စီတစ်ခွဲစီပေါ်လာတော့လဲအပီးသက်ခံနေမှာတယောက်ထဲဖြစ်မတက်ပေါက်ဆက်သွားသေးတာများလာတယ်တခုသောအိမ်မက်မှာတော့ကျွန်တော်ကမအောင်ချင်တဲ့ပြန်ပေါင်းထုတ်ရလို့အလွန်တရာကျင်တဲ့ချမ်းမြင့်လျက်ရှိရာဆန္နာဒေဝီပေါ်လာတာနဲ့စိတ်ထဲမှာရီရီရာရာဖြစ်သွားတော့တယ်မအောင်ချင်ရဲ့လက်ကိုကိုင်းလိုက်ရင်ဆန္နာဒေဝီရဲ့လက်ဖြစ်နေခြင်းဆန္နာဒေဝီနဲ့စကားပြောနေခြင်းမအောင်ချင်ဖြစ်နေခြင်းတခါတရံဆန္နာဒေဝီကမအောင်ချင်ရဲ့အတန်နဲ့စကားပြောနေခြင်းစသဖြင့်တယောက်နဲ့တယောက်အမြဲလိုပဲရောရှက်ပူးပေါင်းလျက်ရှိတာကိုတွေ့ရတယ်အိမ်မက်ထဲမှာထူးခြားတဲ့အချက်တစ်ခုကတော့မအောင်ချီကိုကျွန်တော်ကချစ်ခင်ကျင်နာခြင်းကိုဆန္နာဒေဝီကမနာလိုဝင်တို့ခြင်းမရှိဆန္နာဒေဝီကိုကျွန်တော်ကချစ်နဲ့နိုးခြင်းကိုမအောင်ချီကညူဆူခြင်းမရှိတာကိုတွေ့ရခြင်းပဲမအောင်ချီနဲ့ဆန္နာဒေဝီတို့အကြောင်းများကိုတဖန်တလဲလဲထက်ခါထက်ခါအိမ်မက်မပြီးတဲ့နောက်ကျွန်တော်ကသတိရလာတာနဲ့မျက်လုံးဖွင့်ကြည့်လိုက်တဲ့အခါတစ်ခတ်တဲကလေးတွင်အိလျက်ရှိပြီးအနီးမှာတော့ဆန္နာဒေဝီစောင့်လျက်ရှိတာကိုတွေ့မြင်ရလေတယ်ကိုသားမြတ်နဲ့ကိုဘူးညိုတို့မှာညောင်းညာတာနဲ့လမ်းလျှောက်ထွက်သွားတယ်လို့ဆန္နာဒေဝီကပြောပြရတယ်။အနေငယ်ခွန်အားပြစ်တင်လာတဲ့အခါဆန္နာဒေဝီကိုမေးမြန်းစုံစမ်းကြည့်ခြင်းအပြင်သိရသည်ကအိရထဲမှာမထနိုင်ပဲကျွန်တော်လဲလျက်နေခဲ့ရသည်မှာနှစ်လခန့်မြောက်ကြပြီဖြစ်ကြောင်းထိုတော်တွင်မှာတည်တော့မဲ့ကဲ့သို့သုံးလေးချိန်များထမဲ့ရကြောင်းစင်စစ်မှာမဟာဒေဝရဲ့စည်းစမ်းကောင်းကိုမှမီဝဲခဲ့ရပါမူကျွန်တော်တည်တည်မှာအတော်ကြာခဲ့တော့မည်ဖြစ်ကြောင်းမဟာဒေဝထံမှာစေဆွမ်းကောင်းရရှိခဲ့ပုံအကြောင်းကိုပြောပြသည်မှာလူအင်းတွင်ဆန္နာဒေဝီကနေရောညပါစောင့်ကြပြုစုနေတာကိုမဟာဒေဝသိတာနဲ့အဘဲကြောင့်တစိမ်းပြင်းပြင်းတရားကိုထိုမြလောက်ဂရုစိုက်ရသည်လို့မေးမြန်းကြောင်းထိုအခါဆန္နာဒေဝီကမတော်တဆဤလူတည်ဆုံးခဲ့လျက်လူပြေမှာဘရောမှာချမ်းမြေ့ပျော်ရွှင်စွာနေနိုင်တော့မည်မဟုတ်တာကြောင်းခမဲတော်ထံမှာရှိတဲ့စေဆွမ်းကောင်းကိုတိုက်ကျွေးရန်တောင်းပန်ကြောင်းမဟာဒေဝကဧည့်သည်တယောက်မကသုံးယောက်လုံးတည်သွားစေကာမူအကြောင်းမရှိကြောင်းပြန်ပြောတော့အခါဆန္နာဒေဝီကအကယ်၍စေဆွမ်းကောင်းကိုထုတ်ရမတိုက်သည့်အတွက်လူနာတည်ဆုံးခဲ့ပါမူခမဲတော်နဲ့အတူမနေတော့ပဲရောက်ရပေါက်ရကိုထွက်သွားရမယ်လို့ပြောပြကြောင်းနောက်ဆုံးမှာဤလူနာအသက်ရှင်ခဲ့လျင်ခမဲတော်နဲ့ဘယ်တော့မှမခွဲမခွာပါလို့ဆန္နာဒေဝီကဂရုသစ္စာထားလိုက်ရမှာမဟာဒေဝကဗရမ ्या ချုပ်ထဲမှာထည့်ထားတဲ့စေဆွမ်းကောင်းသုံးလုံးကိုအာယုဝဒနာရည်နဲ့ရောဆက်၍တိုက်ကျွေးခဲ့ကြောင်းထိုနေ့မှစလို့လူနာမှာတနေ့တခြားယောဂသက်တာလာခဲ့ကြောင်းဆန္နာဒေဝီကပြောပြလေတယ်နောက်ဆုံးမှကျွန်တော်ကတခုမေးပြစေဦးကျွန်တော်တို့ဆန္နာဒေဝီကအခုလောက်ရင်းတူပြုစုရုံများမကခမဲတော်ကိုတော့ခန္ဓာကပြုဝင်ခြင်းကဘလို့ကြောင်းကြောင်ပါလဲအဲဒီလိုမေးတဲ့အခါဆန္နာဒေဝီကဖနဲ့ဟာတဖက်တည်းရှိနေလေဘာတုံးကြမလဲအဲ့ဒီလိုပြောကပျော့ပျော့စွစွနဲ့တဲတဲရနေထွက်သွားလေတော့တယ်
Jenama, tadi pihon lelar ni asalo. Ayu warna yeo, ni sentado mewah aja apa? Yadar dapat dua mabe, sih yang kena kedo, luka muka di pihon lagi le. Nampu ma, dua mata hari tengah gale, kotamnya ye, kuasa kuda aja tersuan jau, ama yuk lihat yang niada, jaya beroya. Tuh dua jau, luyo mpya lo, senada wia pihon lo, si ichen dami le. ทั่วทั้งเดือนมาโกตามยันเนี่ยโกผู้หญิงรู้ผู้ชายเปลี่ยนไปแล้วตีอาดีมาตัวรู้เนี่ยเอาตัวจะนอนมามาจะใครมาในสิ่งเนี่ยมีหลายอย่างพิสูจน์ได้ขนาดเดียวเย่ยูเซนแรงโง่นี่ก็สวัสดีมีอาเจียนอาเพียมาโชคดีนายเอาชิดใจสมาร์ลาร์เนี่ยแต่ยาวทะเลสิลูบิโอสกับพิจารณาขนาดเดียวกันโม่มีอาชิดใจสมาร์ติโซเจนดีมีอียูเซนแรงโง่แต่เกิดบ่อยู่เนี่ยชิจูยาวเดียวด้วยจ้า สิ่งส่วนใหญ่ที่ส่งที่ยามยามเชื่อในแต่เจ้าผู้ตัดสินเจ้าเนี่ยวันคันบีแล้วก็หนูเองยึดเอาต้องเปลี่ยนเจ้าไม่ต้องไหนเนี่ยตัวตาวันนี้เรียกพี่กูเปลี่ยนเจ้าทุกเกิดดูลูกพี่สกับพี่พี่นายเลยสนาเดียวยาทุลุนี้เอาตัวออกมาอันนี้เงี้ยมีอามูยาเจ้าเลี้ยงชีวิตลูน่าโอ้พี่สูงยังได้แล้วพี่สูงจำยานเนี่ยเดี๋ยวสิเปลี่ยนเจ้าได้เลยกูตามยังกามูไม่ยากหรอกเชื่อพี่เปล่าละมั่งเปล่ากูจะไล่ มันเนี่ยดันเปลี่ยนยังไงมันจะมุ่งมาดูบัวช่วงนั้นล่ะลุงกูสิกูมันโชคดีหน่อยเนี่ยด้วยเปลี่ยนอะไรไม่ได้เลยจู่ลูกก็มาไล่ไปอยากคุยยังไปไล่จังอาเว่จู่พ่อเก่าเนี่ยลูกเส้นสามีว่าเลยป้าเจ้าเลยเปล่ามันเนี่ยดันเปลี่ยนยังไงดีไม่มาฮะลูกด่าเสียเขาเก่ามาเขาไม่เท่เนี่ยลูกเสียมาเขาลูกแต่ผมด่าเนี่ยแต่ผมด่าไม่ด่ามีอะไรเลยเป็นมาเสียเช่นตาลูกชินายไม่เลยเปล่าด่าเจ้าจู่ด้วยไม่ยากอะไรก้องก้องลูกเอาไม่มีอะ
English kau mungkin kuma, mungkin kau asyik beti aku kulo memilah. Cendera lo pelajar semua hula. Jodoh le, hari mungkin lo beso jen solo. Juga cai dulu, tuha piang macai dah. Kau kangkang melu awamir le. Sensi toga, sena dewi a, lagau no, mana dah pebu di ma pebu di wa padhabi, sena dewi o. Nisa yesa, tuha kamyah, nika nino sesangui yali. Atta kuna sejo apoji tiaw beli. Lupus gambar piawai, ni nama yang mahu taja. Tengah jen ni ada yang piumu, apa susah yang masih we. Tolu ni ada, tolu cihau. Jenar si ma, dalam si puha wengan si piu jaga le. Lagang no cincin muka, sehan tulu, puha piu susah melak nama si je. Jenar jama larena, mahadewa ga. Jenar tengo, ni rai lobe layau bi, ni no time leshi le. Tengah jen ni ada muka. Tapi ni pun ikhlas cara aja, apa uji layak cengoh, mesti layak aje. Tengah malam mahadewa ga, jenuh piu piu adi ma. Mau mengoji aja apa? Jiwa jenuh music le, terus terus apa elo, jenuh kekhamir le. Jenuh ye ada tempat bi, tadah tungli alau sih a, lupa bi le na, tapi orang ne pisah bi, kebab sih bayu, usus sih ali, jenuh ye senyum ya, loga ma jiwa tengah rau. Nyaya omla masuk naimu, anak bayi ngalur ego lo, mau main ojo lo macam naimu. Di lo, jenuh gak kapa cendih o, landlord baby, tamu dia awa, nanti dia lain me. Jenuh si bayi o, mau main lo seni mau naik ojo biru na, tapi ma, jenuh yang ni nanti lo mo, jenuh yang senyum ya, kapa lo gama, tahu ni do, tiada main pilih, di ni ye sebo, jenuh si ma pegi jenuh. Saat apa, tahu siapa pilih aja ka? Jenama, macam awak mana tahu? Jisya nenek lari jam yuk si daja, sesi dalih, nahtau ni aare. Mahadewa gasal leh. Tapi rosan mahadewi aale, mau main poma, horong a main dagli ne, poman tu rancang tu ni liro, ni dah tahu hand tu re. Toto, aluan jisya ne kisah si liro, senjata luja ma, tolong meten ne. Tapi soliye, kawan ni jisya si bayu cantabi, bay si bayu. Cacingnya mesurah gula, ni bawa ni dua jipi, alam lo boleh sih deh. Kau, ini beli uno. Ani lo beli bi, terdah leh. Nampaknya ma, mahadewa ga, cenot hampir bolah bi. Kebaya ni dia apa yang ucap tapi, ni dia apa yang cacingnya leh melo. Ti se nai dong a. Cenorum ni ma beli dua bi, lepas macam beli leh. Cenoga, cenorum ye leh mian eh, tapi ni nai, like kebaya beli leh ka, mahadewa ga. Lain biar lemelo, tu dua loli, ya ku cecen tuan ayam pelan eh, cina ma, an aten liang ini ni mire.
Now so ma maha dewa ga, yaku cha jen toa cha me lo pyo ya ma, jeno ga, a san pya chong lo du diya pya to le, san lo a chi ra ne, thay lan lo, nan lan tu za lu diya go kho me sa, go bu nyo do mo ho, go ta miya go pya se, kho toa thai chang pyo bi, nyen san ne di re. Cho ka maha dewa ga, tu ro ne toa lo maha mu, te ne lo lo ya ma pya da cha, te lai khe ya mi. Ari lo pyo ro, jeno ga yong pe ne di re, Cenoma, atin soye koma ucap dana, terhega men tapi membiu ya. Mahadewa ga, ceno yang nyelongu saji lay dana, cedlemnya melanai me, jani yali re. Tukanama, Mahadewa ga, ceno yang kongpa malat paten liye. Tercah lat pane, nyanashi ma, nyauci caji bilau liya. Cenoma, muwed gedo, mai kene pido api ma. Atin lelarane, nyelong punci lay dia ka. Damiri tenwe liya si re. ชื่อเรื่องซีรีส์เราจีโอมีอาโลอันอ๋อตัวมีเลยเรื่องนี้เราจะน้องก้าเป็นยังไงยังในเราตีโลโลหลังจากไล่เด็กค่ะแสดงเลียนยานเนี่ยแสดงยาวมีอาโลชื่อเรื่องซีรีส์เราจีเอต่างประมาณสิเรื่องก็มีกลิ่นบ่มาพยายามไปกูมีหน้ามูกะยันเลียชินเรื่องพี่กูตัวยาเลยเรื่องจีโนนี่ไหนก้ามหาเทวาเลยยันเลียชินเรื่องทุกข์ข้ามหาเทวาก้ามีเรื่องเนี่ยหาปาจีเลยก็กูเดน ก็นั่งก็ตบบ่ก็รำมาสูเร่พยายามเลี้ยงสุยสั่งพิซซี่เร็วท่าบ้านนับปีที่ท่าเร่ช่วยกงซีรีสุราที่ฮาบ้าเว่ที่ฮาบ้าลูกผู้เล่ที่ฮาโอ้ปวดท้าบ้าตาเวมยากูเกลือบุพเพบ้าเร่ที่ฮากูเกลือปั๊บเช็ดเล่กูดูยาบ้าเร่ยังโอ้กูเกลือจะมาเข้าไปตัวรู้ยังพิซซี่โอ้กูเกลือกูดูยาไหนมาบ้าล่ะยังโอ้ปูจาวูน้ำเล่ดีเร่ปารมีนูเน่ตุมยาปูพิบ้าเร่ กูตัวยาโรปาเพียดเลยมาโอมานามาเตะเรียดยาอะคุชิดเลยละจริงๆเดียร์เราชิบาเตะเรียดีเดียร์เราเป้าเตะลุมยาชิดเลยละชิมชิมมาเปียวไหนมาจันดูเรียบพอมยาตัวเลยพอยาตัวลุเนว่าวาเลยไหมก็ว่าโอโซซิมาบีเรน่าเต็นโอเตียจังโอจันโอสงสัยจิโอไหมกายลาตัวจ้าจูจันโอรู้ว่าเชจินชาวลาจ้าบี จันโอรู้ว่าเชจินชาวลาจ้าบีจูบลีฮอตังโอยาวเตะค่ะมาตัวการสิกาเซมเซนแลนเชคูเป็นทรัลแลนปะกาอยู่ที่ทรัลลาบีจันโอรู้ทั้งโอเตะเรจีมาวลายาจันโอมาแลนเปียวคงกูไลโลลุยงกุลีพิจารณ์มหาเทวามูกามาตัวการกาเตะเรจีวันได้บีตู่ปองอันนี้นี่จะมาวเนี่ยตัวเรลุเทลายาโลกิสาช่อชาวิโลอังเมมิไลเดนี่ตัวเป็นพิเศษจันโอมาเนี่ยยันทนาพิเดยามาบีโอเปียงเนวีพิจารณ์ ต่อมาที่เหลืออังเมมีเร่ตัวใหญ่เร่มหาเทวามาป้ามาพี่อันไม่ใช่เว่จันโอนับเป็นมาชาวเมียนได้ชาวเลียไล่ล่าเราตัวใหญ่เร่ทว่าใช่มาจูบลีฮอมาลูเรซิกาสวาชินิโลเป็นลูกเป็นมิโอชินิเราวมหาเทวาก็ตีลูเรสโลอับปากันเองวันจีจาร์เร่จันโอก็เป็นสัมบาลูแล้วมันบาบาเววยามไม่พี่นายจังพี่ตัวเลยมหาเทวาก็ยอมปากันเองเยี่ยจีวันตัวเลยอ่ะจันโอเลยเยี่ยส่งอันนักกันเองก็ยืนไล่ตัวอ่ะเร่ แล้วมาเสียงยังก็จะนอนรู้ว่ามีเรื่องไหมเอเยี่ยมเราไปทายในราจาจะนอนมาดูที่อาเจนเอาอย่างดีเลยช่วงนี้เราอยากเจอค่ะอิงเล่แล้วเว็บไปด้วยจะพาในจังตัวยาวไปยาไว้ดาวไว้เช่นเบียกันปุ๊บเจนเนี่ยทายเล่นพี่ตาในคำนั้นโอ้ทุกท่าจะเรียนสายงูมีนซ่าเลยมหาเทวะก็ตัวรู้ทุกท่าปงวิจิปีเรน่าจะคุกเข่าแล้วเว็บตาปงมาเจนเล่เจียนายอัตเต้นเต้นสีดอเลย แล้วตีจะมีมาอารมณ์เปล่าจ้าตัวรู้แค่กามูแล้วตีจะเชื่อแล้วล่าจีมีตัวเลยแล้วเวทมามาในยุคจอดีพิเศษกางคงกวยดีพิเศษไม่ยอมเลือดตัวดีพิเศษที่จะได้จ้าแล้วตีมันไม่ยากเลยอ่ะทุ่งเต็งช่างอ่ะแต่ใจอ่ะจ้าแล้วกางคือการแล้วตีทุ่งเป็นเนี่ยแล้วเวทมาเช่นเช่นทุ่งแต่เด็กป่วยมาแล้วตีจะเชื่อไม่เลยงาไปชอบไปมั้ยอยากจะตัวไปเสบียงงาไปแข่งเรื่องเส้นตัวเรื่องจ้า ป่วยสิเปรตเดียวมาจะคุกเกิดดูจูเรนนี่เรียนกัลยาณ์มิจิอาเวจะว่าเป็นแบบมาอันนี้ส่งสังอาเปล่าความวิทันใจอาจารย์จะพิจารณาเรื่องอันนี้เราจะนอนรู้ว่าจูบลีฮอยองอันนี้ทว่าลาจ้าบีแต่ยี่สิบแปดกูเช่าจ้าเลยอ่ะพยายามบูราวเช่าจ้าเลยค่ะลูกแกมีเยอะทาร์ซีก้าจิมันไหนไปก้าวเวลาอันนี้ส่งสิมิจ้าเลยเจ้าหน้ามีเยอะทาร์จ้างอบจะพิจารณาค่ะอพูจิก้าคิดกันละมีเยอะทามยามา Alon dia sunyi lah jauh. Sheikh kamu, ini nunggu oleh matu.
天面江面对面我来没到，不愁为他妈去的，他妈今天回到阿哥，这早晨呢头有病，晚要晨呢楼下多了那样盆地那家，连一面啥去的也喵喵了嘛嘞，一年多，但篱笆肉东家家阿片，楼下这喵喵我就是那张表表里的。马哈这话表表来是干嘛呀？但篱笆个有地回到旮旯个阿苏亚那边。有地户的旮旯嘛，但篱笆嘛的吧，阿查亚爸妈们是阿家，男的亚个赚钱多咩个，但篱笆阿片阿罗西亚盘地那家家，都亚人，有老家男老家湖边是人呢，男个有的得高级别，有个男个奥苏阿家，有的别伢嘛，奥兰别伢路考员，男的别伢大理，阿特兰别伢路考家，阿特兰别伢别的，男的将里拉来啥多咩个么？有的别伢拉过，阿牛婆的包他呗。路亲戚不到嘞，真的别人没看上，别别来嘞。这老马头是个有家的个，他就是个表内见我拿汤娃嘞。隔里头爱的要该多，不是好老呢，眼毛你也绕嘞。阿瑞娜在毛西个要啥边路，谁来马塞他嘞？本来古在毛金瑞个边个，走路也等我，这老个别别来个。马哈对话个，格里克啥子也没有，因为今年的路基调研人的他没有呢，哪趟呢？别人呢？去加拉路里个，拍野地看我，你不嘛路远个啥嘞？格里等个伢子陪，明明罗马西的伢子，我都不是格里人呢。伢没得了潘迪西买家宝那个，表里也一个片，起码表手里嘞。阿瑞娜就那罗啊，不知道把狗小多咋比，过来哭嘛？那伢爷的阿伯的狗肩膀里了，对咋比着？这个没什么叫呢 ,democracy 是你叫我别别的。马哈对话个这个也是个人拿塞套别人呢。第二的苦了别什么别的。这个都是个不也老没了没什么呢越高的路加不也了。都都俺们对别人说第二的越路路高压那边没听到我前公用心里没听到也。第二的越路不也高压那里俺们高诺把别路没压那样嘛了。不应该要奶奶喽，这侬没表白哦。那看这样，明是别多来看嘛。如果明天呢，俺老爷来你话呗。俺妈妈喽，路里个有点喽，路刚要奶奶么好铺，都怕他冲这那边。他要来来路个，路道路可也没，但没远路也那么好跑。除了看这侬嘛，咱们那边嘛，黑的啦，冲这那边我得了喽，好多都被拉喽，身上没得嘞。阿瑞娜，好歹几瑞，啥子也是人瑞。巴斯高用机率杀人六十个人的亚瑞欧来来都要继续比较多。马哈对话个该第二步得老多比他妈耶。阿里路表来多这诺马先下位把马的里面亚罗呗够朋友也等呢。这个内地路一拉近了你们拉为了他把罗拉过的来耶。阿里路诺坦加罗马一下个太阳里罗人。这诺个托皮皮队伍等爱今天个表皮罗。狗朋友啊，俺俩初三上晚看到嘞，狗大娘妈母，还不拿提前录好嘞，新牛精带别娘苗大皮带路表里嘞，这拿狗来妈母，俺妈们多养两件皮带，都么好，娘来表姐这苗苗皮带路，么微微么手皮难熬皮内绕嘞，老年娘妈嘞，么好对话个，这拿成蜡笔，英格兰笔、American 笔、德油笔、啥的肉物，这来是靠大笔了，表大里呀。那个单笔苗哦，要看俺这农民要铺路，好么好过，慢慢表难些。那个月要开钱，好么好过，么送片难多嘞。这个要开钱呢，差那钱么是的个，慢片多嘞。那个单笔苗嘛，对面个要来钱伢瑞哦，心里也嘛收路，而且都为一大破表钱么丢了些。这农个嘛哈得玩耐多，来来伢钱找你哦，三那得为我表表来卡。三大地位嘛，真好赚，所以张家军给他们多钱。把账来收了，阿苦路来来下钱哈，要要那要多下钱嘛好。那为人我投币，靠多钱骗大家，阿李姐养你了嘛哈地外婆，给啥么洗澡嘞？这卡地人比路多破嘛，要对我那为人变为米阿呗，骗钱骗的路，所以伢嘞。阿一路表来看嘛，真好讲，伢说听了登录钱骗米嘞。三大地位呢？真恼人吗？真恼咱们老人家啥喽？人生路路问对上个家呀？真恼人也吃干吃干家务，一大泡便宜请咱老伯伯。真恼吗？三大地位哦，把他妈在对面来看了呀？吃着上班去了么？
တွေးဆုံရပံများလေလေတိုးရွတိုးရွထပ်တန်လာလေလေရှိနေတော့တယ်ထူဆန်းတဲ့ဆက်တစ်ခုဟာဆန္ဒဒေဝီပေါ်မှာဖြစ်ပေါ်လျက်ရှိတဲ့ကျွန်တော်ရဲ့မြစ်တာတက်မှာမအုံးချီနဲ့တွေ့စဉ်ကမြစ်တာတက်ကဲသို့လိုင်းတဘူထားကြ၍မနေနိုင်မထိုင်နိုင်မအောင်နိုင်မအီးနိုင်ဝုံဝုံတိုင်းတိုင်းတရောမျောပါမြစ်တာအစားမျိုးမဟုတ်ချင်ဆန္ဒဒေဝီပေါ်မှာဖြစ်ခဲ့တဲ့မြစ်တာစိတ်ကမအုံးချီပေါ်မှာဖြစ်ခဲ့တဲ့မြစ်တာထက်လျော့ပါသည်လို့မယူဆသည်စင်စစ်မှုရခင်မြစ်တာကဥပိ္ပခာပီတိနဲ့ဖြစ်၍ကြမ်းတမ်းလှပေရာယခုမြစ်တာကဖရဏပီတိအလားကဲ့သို့ဝါကုန်းကိုစီနိုင်စိတ်ဝင်ခြင်းတပွဲရိုးရင်းချစ်စီတိုင်းအောင်တကိုယ်လုံးစိတ်ဝင်တယ်လို့ဖော်ပြရပါမယ်အခြားနည်းအားဖြင့်ဖော်ပြလက်တော့ပထမမြစ်တာမှာတတတွတ်လှုပ်ရှားတဲ့လှိုင်းကုတ်ချက်တပွဲရှိပြီးဒုတိယမြစ်တာမှာလှိုင်းဤကြီးများနဲ့တူပြီးအခြေမြစ်ပါလှိုက်လိုက်လေးလေးလှုပ်ရှားတယ်လို့ဆိုပေမယ်ဒုတိယမြစ်တာကအမှန်အားဖြင့်ရာကားစိတ်ကင်းတယ်လို့မဆိုနိုင်တော့လဲပထမမြစ်တာထက်များစွာတန်ရှင်းစင်ကြဲပေတယ်လားပြင်းနေတညမှာတော့ကျွန်တော်ကဆန္ဒဒေဝီနဲ့ချင်းဆိုကြဲအရာတောင်ထိပ်ကိုတက်ပြီးကြောက်တုံးကြီးရုံးပေါ်မှာထိုင်လျက်စောင့်နေရထိုညကကျွန်တော်ရဲ့မြစ်တာကိုဖွင့်ပြောတော့မယ်လို့စိတ်ထဲမှာဆုံးဖြတ်ထားတယ်အရင်နောက်ဆန္ဒဒေဝီရောက်လာပြီးမျက်နှာချင်းဆိုင်ကြောက်တုံးမှာဝင်ထိုင်ကြရာတကြိမ်မြောက်သာနှုတ်ဆက်ပြီးတဲ့နောက်ကျွန်တော်တို့ဟာစကားမပြောတော့ပဲပြည်ဝင်းနဲ့လာမင်းကိုသာမောကြည့်လျက်စိတ်စိတ်ထိုင်နေကြသေးတယ်အတန်ငယ်ကြာလတ်တော့ကျွန်တော်မှာအကြောင်းစုံတွေးမိတာနဲ့တက်ပြင်းချမိလျာဆန္ဒဒေဝီဟာရှေ့ကိုရင်းညွန့်ကကျွန်တော်ရဲ့လက်ပေါ်မှာလက်တစ်ဖက်ကိုအသာတင်လျက်စိတ်မချမ်းသာလို့လားကိုတင်လားမချမ်းသာဘူးတော့မဟုတ်ပါဘူးဒါပေမဲ့ဆောင်းမွေးဝဲဝင်ကနေចောင်းသားလို့အောင်မအောင်ပါမလားလို့တထိတ်ထိတ်ဖြစ်နေလို့ပါဘယ်လိုဆောင်းမွေးဝဲများလဲဇန်နာဒေဝီကိုချစ်လာခဲ့တာမှန်တော်လဲဟိုလူများလို့အချင်းနှီးဖြစ်သွားမလားလို့မပြောထိုက်ပြောထိုက်စဉ်းစားနေပါတယ်ပြောနေဖို့မလိုပါဘူးကိုတင်လိုက်မြင်ကလေးကကျွန်ုပ်ကိုစုံမတ်တယ်ဆိုတာသိပြီးသားပါဒါဖြင့်ဇန်နာဒေဝီကရောမေးဖို့လိုသေးလားကိုတင်လိုက်မြင်ယုံနဲ့မသိနိုင်ဘူးလားကျွန်တော်တို့ခေတ်ကာလလူများရဲ့ထုံးစံကဖွင့်ပြောမှကျဉ်းနှံ့နိုင်ကြတာဖြစ်လေတော့ကြားပြရစီဆန္ဒဒေဝီချစ်ပါရဲကိုတင်လိုက်အခုမှမဟုတ်ပါဘူးဟိုတုန်းကတည်းကချစ်ပါရဲဟိုတုန်းကဆိုတာဘယ်တော့ကလဲကုမာရမင်းသားကလေးဘွားကလေးရပါဒါဖြင့်ကုမာရနဲ့ကျွန်တော်နဲ့ကတယောက်တည်းပဲလားဒါတော့မင်းမိသေးဘူးလားနို့မအောင်ကြီးကရောတယောက်လားကျွန်ုပ်တက်အပ်တော့မပြောနိုင်ဘူးပေါ့နို့ဝင်မဲ့နှစ်ပေါင်း6ကလေးကျော်အိတ်နေတဲ့အတွက်ဝင်းညင်ဟာညင်ညင်ကလေးအောင်းနေမယ်လို့မထင်ဘူးပြီးတော့လဲတခါတခါမှအိမ်မက်လို့ရေးရေးရေးပေါ်လာတယ်နေပါဦးမှန်ကောင်းတွေကနိုးလာတော့လက်ဘင်းကိုဖတ်တာဟာကုမာရထင်လို့လားကုမာရထင်လို့စန္ဒာဒဝီဖတ်တာလားသူမဟုတ်ကိုမအောင်ချီထင်လို့ကိုတင်လိုင်းကိုဖတ်တာလားမပြောရတော့ဘူးဒီဟာရီဟာအပါထားလို့ကျွန်ုပ်ကိုစန္ဒာဒဝီလက်ထက်လို့ဖြစ်နိုင်ဖို့နီးလန့်ရှိပါသလားထိုအခါစန္ဒာဒဝီကရုတ်တရက်မျက်နှာညိုလျက်ခမဲတော်သဘောတူရင်ဖြစ်နိုင်လောက်ပါရဲ့ထင်တယ်သဘောမတူလျက်ထွက်ပြေးကြတာပေါ့ခမဲတော်လိုက်မဖမ်းနိုင်အောင်ဘယ်စီများပြေးနိုင်မလဲအခုကျွန်တော်တို့စကားပြောနေတာတွေကိုတော့သူကအားလုံးသိလို့ပြုံးနေရောမယ်ဒါဖြင့်သူသဘောတူအောင်ဘယ်လိုလုပ်ရမလဲသူခိုင်းတာလုံးမတူမှာပေါ့သူခိုင်းတာကိုကျွန်ုပ်တို့လုံးလျက်ငရေကကဘာအတင်ချေခံလို့မပြီးနိုင်ပေဘူးခိုင်းမှာကပါလေကဘာကြီးတစ်ချက်ကလူတွေကိုတပ်ဖြစ်ပြီးကျွန်ုပ်တို့ကိုမင်းမိမိရာတင်မြောက်မယ်တဲ့သူကတကယ်လုံနိုင်မှာမလားလုံနိုင်လို့တခါတုန်းကလှုပ်ဖူးပြီးသို့တော့စဉ်းစားဖို့ရှိတာကမင်းမိမိရာစီးစိမ်နဲ့ကဘာတစ်ချက်ကိုအုပ်စိုးရမှာကတခဏကလေးလူတွေတင်းတန်းကလေးတပ်ဖြစ်လို့ခံလိုက်ရမယ့်ဖြစ်ကဘာနဲ့ချီလို့ကြောက်စရာကောင်းလာတယ်ကိုတင်လိုက်ထို့အခါကျွန်တော်မှာယခုလောကမှာတိုင်းနယ်ကျယ်ဝန်းဆုံးသောဘရင်ထံအစာပေါင်းများစွာကျယ်ဝန်းမဲ့ပြည်နယ်တွေကိုအုပ်စိုးရမဲ့စီးစဉ်ကိုမှမောမိတော်လဲစိတ်သဘောထားပြုစင်လာတဲ့ဆန္ဒဒေဝီရဲ့ဆန္ဒနဲ့ဖီလာဆုံးဖြတ်ရန်မဝင့်တာနဲ့စိတ်စိတ်ပင်စဉ်စားစိတ်ကူးနေတယ်။အဲ့ဒီနောက်သူတကယ်လို့အတင်းတိုက်တွန်းပြီးအတင်းစီမံလျက်ဘယ်နဲ့လုံမလဲ။သူမှလည်းတကိုးနဲ့ကျွန်ုပ်မှလည်းတားမြစ်နိုင်တဲ့တကိုးနဲ့ပဲသူအတင်းခိုင်လျင်ကျွန်ုပ်ကလည်းအတင်းဖြက်စီမဲ့ကြံနေတယ်သူကြံကိုဖြက်လျင်ဘေးတွေမှာမစိုးရိမ်ပေဘူးလားဘေးတွေတာလောက်တော့ကျွန်ုပ်ကအေးမလုပ်ပါဘူးလူတွေတင်းတန်းကြရရဲ့အသက်ကယ်ဆယ်လို့တဲ့ကုသိုလ်ကြီးကနည်းသလားကိုတင်လိုက်
ဒါလို့ဆိုရင်စန္ဒာဒေဝီနဲ့ကျွန်တော်ဒီဘဝစုစည်းနိုင်ဖို့နီးလန့်ရှိပါဦးမလားဒီဘဝမှာမဆုံးရင်နောက်ဘဝပေါ်မောင်ရဲ့နောက်ဘဝမှာမဆုံးရင်လဲဟိုနောက်တဘဝပေါ်တန်တရာဆိုတာမျိုးဟာတဘဝနှစ်ဘဝလောက်နဲ့ပြီးတာမျိုးမှမဟုတ်ပဲဒါလောက်ဆွဆွမြဲမြဲချစ်လာခဲ့ကြတဲ့မေတ္တာဟာအချင်းနှီးတော့မဖြစ်နိုင်ပါဘူးစိတ်သာချပါအရီနောက်စန္ဒာဒေဝီလဲကူတဲ့ကိုပြန်ဝင်သွားလေတယ်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်